ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော့တွင်25ရက်9လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလူမိုင်းနှင့်လူလိမ်မှာမေဃဗြဟ္မာစရိယအကျင့်ကြောင့်ကွာခြားပုံတရားတော်မြတ်စွာဘုရားကရောမြတ်ကြီးသည်ရာဇဝတိမှာသရံသုံးသရံလုံးနေရရန်တွေကအနာမှာတရားနာကျင်ကြလို့ဝိုင်းပြီးနေပါတယ်သူကတော့ဝိုင်းနေတဲ့အခါကျတော့ဘုရားသခင်ကိုမြတ်ကြီးကရန်တို့လူလိမ်မှာလဲကွာဝိညာဉ်ပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုတဲ့ဝိညာဉ်ကြောင့်သင်္ခါရဖြစ်တာပဲသင်္ခါရကြောင့်ဝိညာဉ်နဲ့ဥဒ္ဒလနာဖတ်တော့ဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးဖြစ်တာပဲလူလင်မှလည်းဝိညာဉ်သင်္ခါရကြောင့်ငါဘောကဝိညာဉ်သင်္ခါရကြောင့်ဒီဘောခန္ဓာ၅ပါးဖြစ်တယ်လူလင်မှနော်လူမှန်မှလည်းကွာဝိညာဉ်သင်္ခါရကြောင့်ဘဝခန္ဓာငါးပါးဖြစ်တာခန္ဓာငါးပါးရတဲ့အချိန်မှာဒူးဒူးပဲกว่าရှင်းညသိပါလားဒူးဒီဘက်ကလေးမှာအားဒီဘက်ကဒူးမိုက်မိုက်လူလိမ်မှာမှလဲဝိညာဉ်သင်္ခါရမသိသစ္စာလေးပါမသိဘူးကြောင့်သစ္စာလေးပါးမသိတဲ့ဝိဇ္ဇာကြောင့်ပြုကျင်တယ်လို့ပြုတဲ့ကုသိုလ်နဲ့တောင်းကျင်တယ်လို့တောင်းတဲ့တဏှာကြောင့်ခန္ဓာငါးပါးဖြစ်တယ်กว่าလူလိမ်မှာလည်းဒီတိုင်းပဲလူမိုက်မှာလည်းဒီလိုပဲกว่าသစ္စာလေးပါးမသိဘူးပြုကျင်တယ်လို့ပြုတဲ့ကုသိုလ်ကြောင့်တောင်းကျင်တယ်လို့တောင်းတဲ့အကုသိုလ်ကြောင့်ခန္ဓာငါးပါးရတာပဲกว่าလာဘုံကအတူတူပဲกว่าအဲ့ဒါလူမိုင်းနဲ့လူလိမ်မှာမင်းတို့ဗာမြတ်ထူးသလိုရန်နေမေးလိုက်မေးလိုက်တဲ့အခါကျတော့ရှင်ဗျာဒီအမေမျိုးကတ္တဗဗျာလက်ထက်ကလေးဒီပရိစ္ဆေသမုပ္ပါဒရားတည်းကွယ်သွားပြီပြိဋိဘံဆံတော့ကွယ်သွားပါကွယ်သွားပြီဒီနောက်ဒီမြေသူလူတယောက်မှာလူမနဲ့လူလေးမှာဒီလိုလာပြီးဒီလိုထူးတယ်ဆရာစံဘာမပြောဘူးပါအဲ့ဒါတပည့်တော်များသာသနာကွယ်ပြီးခုသာသနာနောက်ထပ်တွေ့ရတော့ခုမှလည်းလက်စားရှင်းပြီးလူမနဲ့လူလေးမှာထူးပုံကိုရှင်ဖျားကမေးတော့ကွယ်လာတာလည်းကြာအဆက်ကလည်းပြတ်ရှင်ဖျားပဲဟောမှရှင်ဖျားပဲပြောမှပဲတပည့်တော်များသိရမယ်ပုဂ္ဂိုလ်ဖြစ်ပါတဲ့ဒါကြောင့်ရှင်ဖျားပဲအမေရှိတာဘုရားဘယ်လွှဲချဟုတ်ပါဘူးရုပ်ဘလွှဲချဘုရားဘယ်လွှဲချဘုရားဘယ်လွှဲချခင်ဗျားတို့လည်းကူမေးလို့ရှိရင်ဒီတိုင်းဒီမနေ့ကမပါသူ့လုံးกว่าဒီမလဲဝိဒ္ဓပြည့်စုံခါရကြောင့်ခန္ဓာ၅ပါးရတာပဲဝိညာဏဥဒ္ဒရနာဖတ်တော့ဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးရတာပဲလူမိုင်းလာဝိဇ္ဇာကြောင့်သင်္ခါရအဝိဇ္ဇာမသိမှုဝိဇ္ဇာကြောင့်ပြင့်ကျင်လို့ပြုတဲ့သင်္ခါရတွေကြောင့်ခန္ဓာငါးပါးကသူရနေကြပြီ။ဘောပါ။ဟုတ်ပါ။ခရီးဆဲမှာခင်ဗျားတို့ကလည်းခန္ဓာငါးပါးနဲ့နေကြတာ။အနာကိုတန်ခါးရည်ကခန္ဓာငါးပါးနဲ့။လာဘူးတူတူပဲပါ။ဟုတ်ပါဘူး။ဘာထူးကြုံกว่าမလက္ခဏာငါးပါးလူလိမ်မလက္ခဏာငါးပါးဘုရား6ပါးဖြစ်သေးတယ်မဖြစ်ပါဘူးဖြစ်ဖို့ဆိုတာသိကြပါတယ်နော်အဲ့တော့ဘွာတဲ့ငါရှင်းပြပါမယ်လူလိမ်မကတော့နောက်ခံတာမရ
မောက္ခန္ဓာဇာတိစရာမရမမရဘူးရှင်းမလားဟုတ်ပါလားဒါလူလိမ္မာအတွက်ကဇာတိစရာမရမဆိုတာဒါကပစ္စုပန်ခန္ဓာဟုတ်ပါဒါကနာခန္ဓာဟုတ်ပါလူလိမ္မာကတော့ဘွားတဲ့အနာခန္ဓာမရလူမိုက်ကတော့ဘွားတဲ့အနာခန္ဓာရမယ်ဟုတ်ပါဒါဖြင့်ဒါလူမိုက်ကဒီခန္ဓာရလူလိမ္မာကဓာတိသုံးမှုမရဟုတ်ဇာတိစရာမရမမရရှင်းနော်လူလင်မာကတော့နောက်ခန္ဓာရပါဘူးမရဘူးလူလင်မာမရဘူးလူမိုက်ကရပါဘူးဒါဖြင့်ခင်ဗျားတို့စဉ်းစားတော့ကြည့်ကြပြီလို့လူမိုက်နဲ့လူလင်မာဘာထူးလဲဆိုတော့နောက်ခန္ဓာရမှုမရမှုထူးခြားသဘောကျလားရပါဘူးနောက်ခန္ဓာရမှုမရမှုထူးခြားပါဘူးနိဒနာဘဂတံဥပါလိတော်မှာဘာလပဏိတသုတ်သူကြီးဘုရားကဟောလိုက်ဘုမိုင်းနဲ့လူတွေမှာထူးခြားဘူးမင်းတို့ငါရှင်းပြမယ်ဒါဖြင့်နောက်ခန္ဓာရဖို့ဆူတောင်းတဲ့ပုဂ္ဂိုလ်ဥဒ္ဒနဲ့ဥမာတဲ့ငါဒီထက်လူကြီးလို့ဆုံးဖြတ်တဲ့ခြားဟုတ်ပြီလားနောက်ခန္ဓာမရခြင်းတဲ့ပုဂ္ဂိုလ်လည်းဆုံးဖြတ်တဲ့ခြားခြားသူဘုရားရဆုံးမြေချလိုက်ပါဘာနောက်ခန္ဓာမရခြင်းတဲ့ပုဂ္ဂိုလ်လူလေးမှာဘာနောက်ခန္ဓာရတဲ့ပုဂ္ဂိုလ်လူမိုက်ပါ့ရှင်းတယ်ရှင်းပါရှင်းတယ်အဲ့ဘုရားရှိသွားမိုက်တာတော့တော်ဆုံးဘာမဆုံးလားဆုံးပါတယ်ဘုရားရှိသွားပြီရှင်ဘုရားလူချမ်းသာနဲ့ချမ်းသာညီမချမ်းသာပေးတော်မူပါဆိုတဲ့ဥစ္စာဘာဖြစ်ဟဲ့ဘုန်းကြီးကပြောတာမဟုတ်ပါဘူးဘုရားကောကသူ့ချာချာပြောတာပါအဲ့ဒါဘုရားကသုံးချက်ချက်ခင်ဗျားအကြည့်ဆုံးပဲနော်ခင်ဗျားကနတ်ဘုရားများရကျင်သေးတဲ့သဘောနဲ့ဒါနသီလတွေလုံသေးသလားလို့မေးလို့ရှိရင်ခင်ဗျားပြန်သုံးချက်ချက်လက်ပါအခုမလုပ်တော့ဘူးนกวาระไม้ตาเลยชื่อมาบ่ใช่ไปมาชื่อตาไปแม่ละกูนอกตาไม้ไม้แน่ละอ่าถูกป่ะมามาเอ้ยเยสเสร็จพอมามาเยสเสร็จพอละตบป่ะอ่าขึ้นกูมาเรียนแล้วชมแม่ชาละลุงไม่แน่ดูเลยตบลุงไม่ยากอ่ะสรัยมสรัยกันสรัยมาเลยสรัยเด้သတိဒုက္ခသစ္စာသရဝိဒုက္ခသစ္စာမရဏဝိဒုက္ခသစ္စာလူမိုက်မှာရပါဘာလို့လူမိုက်မှာမရဘူးမရပါဘူးပေါ်ဗလားပေါ်မင်းတို့လည်းနောက်ဘဝလှကြံဝါကြံတဲ့ဒီနေ့တွေ့နေရင်တော့တော်လေးတော့မိုက်မှာပဲဟမ်မှာတော်တော့မိုက်မှာပဲဆိုတော့နောက်ကဓမ္မတွေဘက်ကလည်းသေချာပါရတယ်ငါတို့မိုက်ချက်လမ်းမြတ်ကောင်မတွေ့သေးကလပ်ပါဒီစုတီတီဟောပရိသေတွေတက်သစ္စာကိုသွားဖတ်ပါဘုရားတက်တယ်ပါယခုဘောစုတီပြီးတော့နောက်မှသူရပ်ပါမယ်နောက်ဘောပရိသေတွေကိုသွားဖတ်ပါဆက်ပါဟာရေတုံးဒီလိုတရားမှတ်တယ်ဒီမိုက်ရှင်းမလားကောတန်ကြရရတယ်မှာကျွတ်ကျင်းပဲပြောချက်ပါဆိုဆိုလို့ရှိရင်ဖြင်းပုဂ္ဂိုလ်တွေအများဆုံးရှိလိမ့်မယ်ဆိုတော့ခင်ဗျားတို့ကသိတယ်ဟုတ်လားမင်းလည်းဟုတ်မင်းများလေးခိုင်းပါလူမင်းများလေးတို့တာများမော်ဒါသိပြီးသောပုဂ္ဂိုလ်ကတော့သိပြီးသောပုဂ္ဂိုလ်မှလည်းဘုရားကြီးဟောတာကဘုရားဟောတာကလည်းဒီလိုပဲတို့ကလည်းတပွားနဲ့နိဗ္ဗာန်ရမှာမဟုတ်ဘူးဆိုပြီးခင်ဗျားတို့တဏှာလှဲ့တယ်မှာအဲ့ဒီနှဲ့ချက်ကိုလည်းဘုရားလည်းပါတယ်သာငါနှခုပေါ်လက်တင်စမ်းစမ်းမှတူလာလိမ့်မယ်။အမှန်တူလာရင်ဘုရားသစ္စာမသိ။ဒုက္ခသစ္စာမသိတဲ့တရားလာတာပဲ။ခင်ဗျားတို့ကိုယ့်ရဲ့ဝန်မှာကိုကောင်းနဲ့အုံနဲ့ခါကြတယ်မှာ။လှဲ့တာကအခုမလှဲ့သေးဘူး။မလှဲ့သေးဘူး။အဲ့ဒီချိန်ကိုလက်မခံရနဲ့။နားလည်လား။ဒီလိုက်ကြီး။ခင်ဗျားထောင်ကြဆောင်းလှဲ့။မှန်ပါလား။ပါရမီရည်ကြရရောက်ပေါ်မှာစိပွားရည်ကြရရောက်ပေါ်မှာဆိုလို့ရှိရင်
ဘုရားသားရသမီးတွေကလည်းရည်ရပြည့်ကြဆိုတော့ရှင်ခင်ဗျားတို့လက်ပြလိုက်နော်မှန်ပါဘယ်ထဲရောက်လက်ပြမရှင်တော့ဒီထဲရောက်ပြဟမ်မေဝါရောက်အဲ့ဒါခင်ဗျားတို့ကလည်းမိုက်လက်စားကမတတ်သေးကိလေသာကလည်းချော့ကောင်းတယ်မှန်ပါတဏှာကချော့ကောင်းတယ်ခင်ဗျားတို့ပြောပြပြီးရောင်းလိုက်မယ်ရှင်ဆုံးနိုင်ပါ့မလားဒီလိုဆုံးနိုင်ပါ့မလားမဆုံးနိုင်ဘူးအဲမဆုံးနိုင်တဲ့ဒုက္ခကြီးကိုခင်ဗျားတို့လှည့်တယ်ဥစ္စာလှည့်ကောင်းအပတ်ကောင်းချော့ကောင်းမော့ကောင်းကိလေသာပဲလို့မှတ်ပါမှန်ပါဒီခင်ဗျားတို့ကောင်းမြတ်စွာဘုရားကိုအလှည့်မှန်နဲ့မှန်ပါရှင်းမှန်ပါဘာပြောဘယ်ပြောတာငါကြီးမလူပြောတာမယုံဘူးအာတဲ့ရမယ်မှန်ပါဗျာတဏှာကတော့ပြောလိုက်မှာရှင်ရတော့မင်းသားနဲ့သမီးနဲ့ဟုတ်လားအာသဘောရတယ်နဲ့မနေပြန်ရောက်မှာပို့လုံးလုံးမကြည့်အာရအောင်လည်းမလုပ်ဘူးအာဟုတ်ဘူးလားမှန်ပါဗျာရအောင်လည်းမလုပ်ဘူးသူကလည်းဆင်းကြဲနေဘာတွေနဲ့ခင်ဗျားတို့လူကြီးတွေတောင်းရောင်းကြောက်ကြအောင်လုပ်လို့မှန်ပါမလုပ်ဘူးလုပ်ပါဦးအခုကပြောထားတယ်ခင်ဗျားတို့အေးရပါရလို့ခင်ဗျားတို့နေရဲရောက်သွားလို့ရှိရစ်သက်လာလိမ့်မယ်ဟုတ်ပါဘူးဘုရားမဲ့ဆင်းတော့တဏ္ဍာလာလိမ့်မယ်လာလို့ချင်းအာယုန်နေပြီပြဟုတ်ပါဘူးပြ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 ရပြီကြတော့ခင်ဗျားတို့ကိုချော့မှမော့မယ်ချောက်ကြမယ်ဟုတ်ပါလားဟုတ်ပါဘူးအဲ့ဒါအတင်းကရမှာဘုရားရေသတိပေးထားတယ်။မင်းပြောတဲ့တလုံးမပြုံးဘူး။ရောင်းကြိုက်တာ။ရှင်ရရလုံးနေနဲ့။ဘုရားကသူသေးချဟောပြီ။ဟုတ်ပါဘူး။ပေါ်ကြရလား။ကျပါပါဘူး။ဒီကကြိုက်သွားမှာ။ပေါ်ပါဘူး။ဒီလာကြီး။အဲ့ဒါအင်းတို့ရတော့ရောက်တဲ့အခါကျတော့ရှင်နတ်ပြပကြီးကားတွေကြည့်ပြီးခင်ဗျားတို့ရောင်းလိုက်ဦးမှာ။ဟုတ်ကဲ့လားဘာကြည့်ပြီးရောက်မှာလဲဒီကကြည့်ရောက်လာလေဒီကားလေးကြည့်ပစီသမားကိုခင်ဗျားတို့အကဲမခတ်တော့ဟုတ်ကဲ့မင်းနဲ့ပြည့်ရောက်ဖူးလို့မင်းနဲ့ပုံစံရေးတယ်လားမင်းအမေမှန်းစရေးတယ်လားဟုတ်သူ့ကိုလက်ခင်ဗျားတို့မစစ်စစ်ဘူးဟုတ်ပါဘူးကဲခုစစ်စစ်တော့ဒီနေ့တော့သူရောက်ဖူးကလားဟုတ်ပါဘူးရောက်ပါမင်းရောက်ဖူးရဲ့ကလေးတာဟာပါတယ်ရောက်တယ်လေအဲ့ဒါခင်ဗျားတို့ကနတ်ပစ္စည်းဒီလိုတဲ့ခင်ဗျားတို့ရမ်းပြီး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 ရမ်
တဘွားနဲ့ရမှာမဟုတ်ဘူးဆိုတော့သူတရားသာနဲ့ထွက်လာမှန်ပါဘူးနင်တို့ကလည်းဘယ်လိုညာလို့သောပိရိကလာသူကနေပိရိကလာခင်ဗျားတို့ပရိယေရိမာယာရိနဲ့အကြောင်းတွေပြပိရိကလာသောကပါရမီညာသူကသိတယ်ဟိုသောကပါရမီညာကခင်ဗျားတို့ဟောထားပြီမှန်ပါဘူး
သစ္စာတရားနာရလို့သစ္စာမြင်ပြီးဟာတဘွားလည်းနဲ့ပြီးဟာအဲ့ဒါတွေသူကဖုံးတာဟာဖုံးတာပြီးကာလဒီမှာစရာညုံလောက်ကညုံလောက်ကတော့ပြောတယ်ကိုလည်းမြင်ဘူးဟာပဲပြည်ရန်ကုန်ချက်ဟာထုတ်ဘူးလားဟာဘာလန်းဆုံးတကယ်လို့တကယ်လမ်းဆုံးတဲ့ခင်ဗျားကပကြီးတဲ့ဆိုးတဲ့လူပေါ့ဟုတ်ပါဘူးဆိုးဘူးလားဆိုးပါဘူးပကြီးလမ်းဆုံးပကြီးတဲ့ဆိုးတဲ့လူပကြီးရဲ့တွေးနေတာအစင်းဆက်ရေးလာဟုတ်ပါလားလူမြင်မှုတော့ငွေတဲ့အဲ့ဒီပကြီးသွားသောင်းမောင်သွားမေ့ကြည့်ဟုတ်ပါလားမြင်မှုရတယ်အဲ့ဒီပကြီးကိုသွားကြိုက်နေမှဆိုလို့ရှိရင်ခင်ဗျားတို့သိဘုရားဟောလမ်းဆုံးမှာပကြီးလမ်းဆုံးနေတယ်လူတွေအတော့တော့အားရတယ်လူတွေလို့ဆိုရဲမဆိုရဲဆိုရဲပါဘုရားမှာကြတော့ဟုတ်ပြင်းရင်းနေရေးလို့ဟုတ်ပါလားနောက်ကြတော့မဂ္ဂရိစာတော်ရယ်နဲ့ချွန်နေတတ်တယ်နဲ့ရေးလို့အဲ့ဒါအောင်မကြီးတို့ကကုလားကြီးတို့ကဟောနပ်ပစ္စည်းတဲချမ်းသာတယ်ချမ်းသာတာကလည်းခန္ဓာရှိတဲ့ပြည်ပဲပြည်ချမ်းသာတယ်မြေခန္ဓာရှိရင်ဘယ်နေရာချမ်းသာလဲချမ်းသာပါဘောဗလားအဲ့ဒါခင်ဗျားတို့မယောင်နဲ့ဆိုတာကိုတော့သိရင်မသိရဘူးသိရမယ်တဲ့ငုရိယသစ္စာကချော်ကောင်းတော့ကောင်းလို့ဘုရားပြောထားပြီးကောင်းจิตတဲ့အဲမှာပထမလားဟာမျက်လုံးပိတ်ညာတာဟာလေးမြေမျက်လုံးပိတ်တာကဝိဇ္ဇာညာတာကတဏဟာမျက်လုံးပိတ်တာကဒုက္ခညာညာတာတဏအဲ့ဒီလက်တွန်းကိုခင်ဗျားတို့ကလည်းလွတ်ခံမလို့ဟာတဖြူရယ်ဆိုးရမ်းတော့သူကအာရမဟာလာဟုတ်ဟမ်ဆိုးရမ်းတော့သူကအာရဟာငါကလက်တွေ့မှာယုံမယ်กว่าလို့ဒီနေရာကျတော့မရဘူးဟုတ်ဘူးလားမှန်ပါတယ်ဒါကဓာတ်ပုံလားဆုံးသေးတဲ့စီမှာဆုံးအဲ့ဒီကောင်သွားမေးကြည့်တော့ဘယ်နဲ့ဆုံးမျိုးပါဘယ်လိုသိမလိမကျရင်ရမ်းကြိုက်ပြည်စီလားဟာဒီလိုပဲမရဘူးလားရောက်ပါမသိတာရမ်းကြိုက်ပြည်စီဆိုတော့ခင်ဗျားတို့မသိတယ်လေရမ်းကြိုက်ပြည်လို့သာဆုံးမှန်ပါမဆုံးဘူးလားဆုံးပါတယ်အဲ့ဒါသူပိတ်ပင်ထားတော့နော်တော်ကြရောင်ဆိုင်ဆိုင်လုံးနေနေသစ္စာနဲ့ကင်ထားဒါပါသစ္စာဒုက္ခသစ္စာမှန်ပါဒုက္ခသစ္စာရလူလိမ္မာမဒီဒုက္ခကိုကျုပ်ကျုပ်ဘူးလားကျုပ်ပါဓာဏပဲဆိုပါဦးမြမာပဲဆိုပါဦးမကျုပ်ဘူးလားကျုပ်ကျုပ်ပါလားဒုက္ခကျုပ်တာနဲ့ဒုက္ခရတာများလို့ပဲသစ္စာသိကြတယ်လို့ဝိပံပေးလိုက်ပါတယ်ရောင်ကြများရှိသေးတယ်ရှိပါဘူးဟဲ့ဒါတော့အတော်လေးကိုဖျက်ချက်ခေါ်တဲ့အခါကျတော့ခင်ဗျားတို့ကရှင်းဖျက်ချက်ကိုကြီးနဲ့ဟုတ်လားနိဗ္ဗာန်မဲ့ပြီးကြာကြမြတ်သွားပြီးတဏှာကထဲခိုင်းလို့သွားပြီးမထဲလိုက်ပါနဲ့မရပါဘူးမထဲလိုက်ပါနဲ့ထဲလိုက်လို့ရှင်ဖျက်ချက်ခေါ်တဲ့သူဝင်ကောက်ပါပါတော့ရင်းမြစ်ဘယ်ထဲသူဝင်ကောက်ရင်းမြစ်ဝင်ကောက်ရဲ့ရှိခိုးတဲ့ဝန်ကောက်တာကိုသူတို့ကလည်းမှရသိကုန်မသိဘူး။အာရဲ့ရှိခိုးရင်ကတဏှာဝင်နေပါပေါ့။အဝိဇ္ဇာဝင်နေပါပေါ့လား။တော့ဒီကေ။ရပါပြီ။ဒီကေ။ဒီကေ။ဘာနေရတာလဲ။ဘာမထားရတာလဲ။ဖြင့်။ဟုတ်ဘူးလား။ဟုတ်ပါဘူး။ဆွမ်းလေးကဝါတော့ငဲဝါအောင်လုပ်နိုင်တော့ချမ်းသာအောင်ဇာလုံးမသိခြင်းနဲ့ဆောက်အောင်လုပ်နိုင်တယ်။ကိုကျက်သေးတဲ့ဝါမှာဖြင့်။မာဝါထဲကြီးမှာမာဝါထဲကြီးအထဲကြီးလမ်းကျင်းနေတာပဲအာလေအထဲကြီးလမ်းကျင်းနေတယ်အဲ့ဒီနေပါဝါတာတို့လိုလမ်းကျင်းနေတာဘုံစံရှိရတာနဲ့ဟမ်ဘုံစံရှိရတာခင်ဗျားတို့ရောင်ဆယ်ဆယ်လုပ်ချင်ဘူးဘောပါဗလားဟာဒါတရားပြောနေတယ်မှတ်ပါဟာခင်ဗျားတို့လူကြီးတွေလက်တော့မှာဆိုလို့ဟာလဲပဲဘူးလားဟုတ်မင်းကောင်လဲနေတော့ငါနေရာကကြီးလာတာရောင်းမောကောင်းနေတယ်ပြွေးနေတယ်
ဒီလိုလေးမျိုးပြန်ပြောကြပါဦးမှန်ပါတယ်ပြန်ပြောကြပါဦးငုံညင်ခံမှန်တယ်ဟမ်ငုံခံတယ်လို့များဟုတ်များဘူးလားများပါတယ်ဒီသားနဲ့ဒီသမီးနဲ့ဆိုပြီးသူကနေပြီးတော့သူကနေထဲဒီသားနဲ့ဒီသမီးနဲ့ဒီမီးနဲ့ဒီမြက်နဲ့နေပါဝင်တော့ဘူမောက်ဝင်နေတယ်ဘူမောက်ဝင်ဘွားတွေမြည်လာမှန်ပါတယ်မလာဘူးလားလာပါတယ်တယောက်ကဝီရှိမှာဗျာပါတယ်တယောက်ကလူပြေဟာတယောက်ကကဘာ40မြန်မာပြည်ရောက်နေဘယ်တော့ဆိုမှာမှန်ပါတယ်ဆုံးကြမြင်တယ်ဆုံးပါတယ်အဲ့ဒါကမရပါလို့ဆိုတာလည်းပဲနေမှန်ပါတယ်အတူတူပဲမဟုတ်ဘူးအဲ့ဒါကမှဘာလို့မချောနဲ့မှန်ပါတယ်ဘာကကြောင့်ဘုညသိကြောင့်မှန်ပါတယ်ရှင်းမလားရှင်းပါတယ်ကဲဒါပြင်ငရတော့ညီမနဲ့ဒီလိုမှာဘာထူးတူဘုရားမေးလိုက်တော့ရန်နေရမဖြစ်တယ်ဟောထူးတာကဒီမိုက်ကနောက်ခံတာရဟုတ်ပါဘူးလူမကနောက်ခံတာမရဘူးနောက်ခံတာမရဘူးဆိုတော့ခံရရတယ်လူမိုက်လို့ဆိုထားပေါ့ခင်ဗျားတို့ကဘာတနာချော့เสียမော့เสียမရှိဘူးငါချော့လို့မော့เสียလူသေးလားမလို့ပါဘူးပေါ်လာဒီဝိညာဉ်မှာတော့ဗျာဟုတ်လားလူမောင်းများလာပြီဆရာကောင်းလူမောင်းမှမတွေ့လို့လင်ခဲ့တာဒီဟုတ်ဘူးလားဟုတ်ဒီကမ္ဘာလေးမြေဝယ်ဆိုလို့ရှိရင်နောက်ပြည့်စုံမယ်လို့ရှိပါဦးမရှိပါဘူးမရှိဘူးသဘောပါကြဗလားဟုတ်နောက်ကဒီကမ္ဘာလေးကသဘောပါတယ်အဲဒေရှားမတ်တဲ့ခင်ဗျားတို့ကမ္ဘာလေးပန်းလေးပန်းလို့လာကြတယ်ကတော်ရှုပ်တယ်တော်ရှုပ်တယ်ပေါ်ပြီနော်ကောင်းပြီဒါပြန်ဖျက်ခင်ဘရမီခေါ်တယ်ပြောပြန်ကောင်းနော်ဗျာတဲ့လူမိုင်းတဲ့လူတွေမှာခန္ဓာရတဲ့ပုဂ္ဂိုလ်လူမိုင်းခန္ဓာမရတဲ့ပုဂ္ဂိုလ်လူမိုင်းလူမိုင်းဒီပဒံကလူတွေမှာခန္ဓာပေါ့ပါသေးလားအော်ဒီပဒံကလူမိုင်းကလူမိုင်းကဘာ။ကောင်းခန္ဓာရရင်မိုက်ပြီလားမှန်ပါလားနောက်ခန္ဓာရတဲ့လူကမိုက်ပါမိုက်လို့ရတာဒီစလုံးမှတ်ထားလိုက်ရင်ရှင်းတယ်မှန်ပါလားရှင်းမလားရှင်းပါဘူးနောက်ခန္ဓာရရင်လူမိုင်းလူမိုင်းမိုက်ပဲဘုခန္ဓာရတဲ့ကမိုက်လို့ရထားတယ်အဲ့မှာမှန်ပါခန္ဓာနောက်ခံမဲ့ဆက်မိုက်ဦးမယ်ဆိုတော့ဘုဇပြစ်တဲ့နာသေးဟမ်ဘုဇပြစ်တဲ့နာသေးတယ်ဆိုပေါ်လာအဲ့ဒါကငါတို့ခုသေချာပြောနေတဲ့ရောင်ချာချာတော့မလုပ်နဲ့ဆံချာချာတော့မလုပ်နဲ့ရောင်ချာချာလုံးမှမြန်လို့ပြောတယ်မှန်ပါပါနော်အမကျေကျေကမြေရေရော်တယ်မှာတစ်သေးကြီးတူကြီးတွေကရှိကြတယ်ဟုတ်ပါဘူးသူတို့တဲတံကောက်တော်မဖြစ်ချင်သေးတယ်ဆိုလို့ရှိရင်ဒုတိယဘောဖြစ်ချင်တယ်ပြောတယ်ဟုတ်ပါဘူးဟုတ်ပါဘူးဘာဖြစ်ချင်လဲဒုတိယဘောဖြစ်ချင်အဲ့ဒါခင်ဗျားတို့ဖြစ်ချင်မိုက်ပြီမှန်ပါတယ်မိုက်ပါဖြစ်ချင်မိုက်ရမိုက်ပြီရှင်းမလားဖြစ်ချင်ဘယ်လိုဆိုရမလဲဘုရားကဟောရှင်တယ်အကျင့်ပုဂ္ဂိုလ်ဒီဖြစ်ချင်းလို့လို့ရှိသူပုဂ္ဂိုလ်ဒုက္ခလို့ရှိတာပဲဟုတ်ပါဘူး။ဘာပဲပါလိမ့်မယ်။ဟုတ်ပါဘူး။ဉာဏ်ပုဂ္ဂိုလ်ဖြစ်ချင်းလို့ရှိသူပုဂ္ဂိုလ်ဒုက္ခဒုက္ခဒုက္ခလို့ရှိတာရှင်းမလား။ရှင်းပါဘူး။ဖြစ်ချင်းလို့ရှိဒုက္ခလို့ရှိတော့ဆိုတော့ဩဒါကလည်းအမှန်တော့မှတ်ထိုက်တယ်ဘုရားတရားပါလားဆိုတော့ဘုံဘောလား။ဘောလား။ဘောလား။ဘောပါတယ်။ဘောတယ်ပဲ။အဲ့တော့ကျင့်ချင်းဘာမှမလုပ်ရှိဘူး။ဘာသာသဘောကြလား။ကြောက်ကြပါဘာလို့မရှိရ။ကျင့်လို့ရှိရမှာ။ကျင့်ချင်းလို့ရှိရင်ဘာလို့ရှိရ။ဒုက္ခလို့ရှိရ။ဒုက္ခလို့ရှိတာ။တော့တယ်ဒီသံလေးတလုံးမှမသေးဘူး။ဟုတ်ပါဘူး။ဒီသံတလုံးကဘုရားတစ်ခါဘုရားတစ်ခါဟောတာ။ဟုတ်ပါဘူး။ကျင့်ပုဂ္ဂိုလ်ဖြစ်ချင်းလို့ရှိရင်ဒုက္ခကိုဒုက္ခလို့ရှိတာပဲ။ဟုတ်ပါလား။ဟုတ်ပါဘူး။ရသမောင်ရှင်းလို့ရှိရလို့ရှိရမှာရှင်းမလားရှင်းပါဇာယမမပါဗျာဇာတိမိဒုက္ခတေမမသရာဘိဒုက္ခတေမရဏံဘိဒုက္ခတေသာဘယ်လိုဟောရလဲဆရာပါဘုရားသူလည်းမြင်တယ်လို့မရှိသေးဘူးမရှိဘူးဒါရှင်းချင်းလို့ရှိတဲ့ပုဂ္ဂိုလ်ဒီဒီဒုက္ခတေဆိုရမှာမှန်ပါလားသဘောပါမှန်ပါလားရှင်းချင်းလို့ရှိတဲ့ပုဂ္ဂိုလ်ဒုက္ခတေဆိုရဒုက္ခသစ္စာရ
ဆိုတော့တော်တော်ညံကောင်းပြီတော်တော်ခလောင်းကြိတ်မဖြစ်ဖင်းနဲ့ကဲအမှန်တွေ့ဖြစ်ချင်းကြောင်းမှာပဲဆိုတော့ဆက်ဘုရားတွေကအတင်ထားမှာမှန်ပါနော်မှန်ပါအဲ့တော့ပေါ်ဝင်နေတာလက်လေလို့ရှိလက်ပေါ့ဟုတ်ပါလားလက်ပါလက်မဲ့ကိုကိုတိုင်းဒီကူတရားဒီကူပြောတဲ့ဒီမနေ့ဒီမထူးတဲ့တရားမနာရခင်ဘုနာငါတန်ရုပ်ပါလိတော့ခန္ဓာဘကချက်ချင်းလို့ရှိရင်ဒုက္ခလို့ရှိတာပဲဆိုတဲ့စကားများမကြားရခင်လုံးကဘောရရင်ကဲအင်းဒါပြန်တင်းနံပါတ်လာဘုံတူတူပဲဆိုတဲ့အချက်မှာသွားဘုံမတူဘူးဆိုတဲ့အချက်မှာလာပါဘူးနော်မှန်ပါပါလာဘုံတူတူပါလားလာဘုံမတူဘူးမတူဘူးသွားဘုံတူတူလူမနဲ့လည်းလေမှာမှန်ပါရှင်းပြီရှင်းပါကောင်းပြီနော်မတူတာတော့ရှိပါဘူးညာရန်တွေကမတူအောင်လုပ်နည်းလေးမရှိပါပါတတိယမတူအောင်လုပ်မင်းလေးမရှိကြပါတရားနာရဆိုတော့ပွိုင်းလို့မှားရမှာမှားပါမြဲတော့ဆောက်ကြည့်မလို့ဘုန်းကြီးရတယ်ရှိတဲ့လုံမနေတော့သုံးလုံးနဲ့ပေါ်ပါတယ်နဲ့မှားပါသုံးလုံးနဲ့ပြောပါလာဘုံမှာတစ်ချက်တူသွားဘုံမှာတစ်ချက်ပဲတူတူပါဘောကြတူပါကောင်းပြီမတူဘုံပဲလို့ကြောက်တော့ဆိုရဲတတိယချက်လို့မှန်ပါဘူးဗျမတူဘုံကတော့ဘွာလေလူလင်းမှကွာတယ်မှန်ပါတူသည်မက္ကမြမစရိယာကျင့်ဆိုမက္ကငါးပါးနဲ့ခန္ဓာကျူးစားမှန်ပါတယ်မှန်ပါတူကမက္ကငါးပါးနဲ့ရထားတဲ့ခန္ဓာမကျူးစားဘူးကွာမှန်ပါဆာချူးချာတယ်မှန်ပါကျူးစားမင်းချက်ရှိတာသုံးချက်ရှမ်းဒီသုံးချက်ကလေးများတယ်ပဲအိမ်ကြမဲ့မနေနဲ့များများဟောလို့တရားတွေများလိုက်တာလို့မဲ့ရင်ကဘုန်းကြီးကဟောငါကောများများဟောမိတကူအခုကတည်းလာဘုံမှာတူတယ်ဘာဘုံမှာမတူပါဘူးကျန့်ဘုံမှာမတူပါဘူးတူပါဘူးသူကမက်ကပြမစရိယာကျင့်ကျင့်တယ်မှန်ပါလားမက်ကပြမစရိယာမက်ကငါပါလို့ပြောတယ်မှန်ပါလားရှင်းမလားရှင်းပါဘာလို့လဲမြတ်ကဗုဒ္ဓမြတ်ကမြတ်စရိယာကြီးမြတ်ကဗုဒ္ဓစရိယာကျင့်ဆိုတာမြတ်ကငါးပါးနဲ့ဥပဒနာမဲ့နဲ့ခွန်းကရရတဲ့ခန္ဓာကျိုးစားမှန်ပါပါသူကတော့မိစ္ဆာမဲ့နဲ့မိစ္ဆာမဲ့ကငါးပါးနဲ့ခန္ဓာကိုသာရတယ်မှန်ပါဒါကြောင့်သူကခန္ဓာရမှန်ပါသူကမိစ္ဆာမဲ့ကငါးပါးသူကတမာမဲ့ကမှန်ပါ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 လားမိစ္ဆာမဂ်ငါးပါးနဲ့ခန္ဓာကြီးကိုကျွေးလိုက်မွေးလိုက်သုတ်တယ်လိုက်ခန္ဓာကြီးပေါ်ရေးကျူးစားနေတဲ့ပုဂ္ဂိုလ်ကဒါရမယ်ပါပါပါဟုတ်လားဟုတ်ပါဘူးသမာမဂ်ငါးပါးနဲ့ရထားတဲ့ခန္ဓာကိုဥပဒနာလုပ်လုပ်တဲ့ပုဂ္ဂိုလ်ကဒါမရမရဘူးဒါဒီကြတော့ဘုရားကဘာပါရင်ဒီပါရင်ဟောင်းနေတော့ပါပါဟုတ်တယ်ဗျာ။အဲဒီဘယ်လိုမျိုးလဲ။ကျက်မှုမကျက်မှုမှာမူတယ်လေ။အာဆင်းမလား။ကျေပါလား။ဘုရားပရမအရေဘာလေးခင်ဗျားတို့ကခင်ဗျားတို့ရွေးမနေနဲ့ငါကပြင်ရတယ်ပြင်ပြင်တာနေလေရောနေနဲ့။မှန်ပါဘူး။ရှင်းနေပြီလား။ဒါလေးဘုန်းကြီးတို့နားလည်ပြီးသားလေ။ဘုရားကဒါမကပရမစီရဲ့ကျင့်တဲ့ပုဂ္ဂိုလ်နဲ့မကျင့်တဲ့ပုဂ္ဂိုလ်ထူးတယ်လို့သူဟောတာလေအသေးစားနေ။မှန်ပါဘူး။ကျင့်တဲ့ပုဂ္ဂိုလ်မှာခန္ဓာငါးပါးမရဘူး။မှန်ပါဘူး။မကဗျမစရိယာကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ခန္ဓာငါးပါးမရဘူး။မှန်ပါဘူး။ရှင်းမကျင့်တဲ့ပုဂ္ဂိုလ်မရပါဘူး။ရပါဘူး။ဘောပါလား။မှန်ပါ။အံပင်ချက်ဟောရဘူး။သုံးချက်ပါ။နိုင်ွယ်ရှိတော်ပြီ။နိုင်ွယ်ရှိတော်ပြီ။ဗန်ချက်ဟောရဘူး။သုံးချက်ပါ။လာဘုံမှာတူတယ်ချက်ပါလိုက်။ဘောဘုံမှာထူလို့ထူပါလေ။ပြချက်ဟောလိုက်။မှန်ပါ။ဟုတ်လား။ဘိသုပ္ပါမှာမကဗျမစရိယာကျင့်ဘူးနဲ့မကျင့်ဘူးထူချက်။ထူပါလား။ပေါ်ပါလားပေါ်ပါပါခဲ့လားဖြင့်ရှင်းနေပြောရမှာရှိပါမလားဒီကဘိဗ္ဗယေရတဲ့နေတဲ့ပုဂ္ဂိုလ်မ
်ဒါကထူးခြားပြီးအလုပ်လုပ်တယ်မှန်ပါပါပေါ်ပါလားပေါ်ပါတယ်ဒီပါရိယာရဲ့နေတဲ့ပုဂ္ဂိုလ်ဝိခန္ဓာပြန်ရရပါတယ်သဘောကျရပါတယ်ဒီပါရိယာဆရာကတခြားမဟုတ်ပါဘူးကျန်လေဝဲလိုက်စားလိုက်တောက်လိုက်ပူရလေးစုလိုက်တန်းလိုက်နောက်ဘောကုံစားရည်မှန်ပါလားဒီလိုနေတဲ့ပုဂ္ဂိုလ်မျိုးအသက်ရှင်ကြလို့ဒီလားသောက်တည်တဲ့ပုဂ္ဂိုလ်မျိုးမှန်ပါဟုတ်လားမှန်ပါဝါကုံစားရေးကျိုးစားတဲ့ပုဂ္ဂိုလ်မိဘကြီးပဲဟုတ်ပါဘူးဝါကုံစားရေးကိုစားတဲ့ပုဂ္ဂိုလ်ကယူရမယ်ဘဝပြည့်ရေးကိုကျိုးစားတဲ့ပုဂ္ဂိုလ်မှာတဲ့သာသနာ့ဘုရားဖြစ်တယ်မှန်ပါပါရှင်းမလားရှင်းပါဘဝပြည့်ရေးကျိုးစားတဲ့ပုဂ္ဂိုလ်သာသနာ့ဘုရားဖြစ်တယ်သာသနာ့ဘုရားဖြစ်တယ်အဲ့ဒါပြင်ရပဲနေတော့မလားအတွင်းသားဖြစ်အောင်ပဲကျိုးစားရမလားဆိုတာခင်ဗျားတို့ဝယ်ဆုံးနေကြချတာပါမှန်ပါပါကနေစမယ်သူကရံသူကဟုတ်ပါမှာခရမ်းကြီးမဖြုတ်မရမှာမှန်ပါဘူးဟုတ်လားခရမ်းကြီးဖြုတ်လို့ရှိရင်တော့ရပါဘူးဒါကသူပြောတာအမှန်အရေးကြီးတယ်ချက်ကြီးပါခရမ်းကြီးကဖြုတ်လိုက်လို့ဘုရင်ပြောတာကိုဘုရားဟောတာကိုအေးဒါလည်းတစ်မျိုးပဲလို့ဆိုရင်တော့မှန်ပါဘူးတခါနဲ့ဖြုတ်တော်တော်မှာတော့ပါတယ်။ဒါလည်းတမျိုးပဲ။ဘုရားကတော့အကောင်းဆုံးဟောတာ။မှန်ပါဘူး။ဝိဇ္ဇာညာရတနာ။နေဆုံးပိတ်တာကဝိဇ္ဇာညာရတနာ။အဲဒီနှခုမင်းခင်ရတော့ဘယ်ခင်ရတော့တောင်ညာဆိုင်ရုံကြီးတော့ဟုတ်ပါဘူး။သိရင်ပါကြည့်လို့။နာပါဘူး။မလဲ။အခုကတောင်ညာဆိုင်တော့အမောမပြေသေးဘူးကွာ။ဟုတ်ပါဘူး။နောက်တော့မင်းတောင်ညာဆိုင်အောင်လုံးမလား။ဆိုတဲ့ဥစ္စာသူအတင်းမေးမှကြိုက်မှာ။မှန်ပါအမေနဲ့ဒါပါပါစစ်တဲ့မောင်ရခင်လေးပဲရမယ်စစ်တဲ့နားလေတော့ပါစစ်တဲ့ဒီလိုသားရံစစ်တဲ့ဒီလိုသားရံအောင်ဝဲရင်မနေပါဘူးဟုတ်ပါဘူးဒီလိုသားရံအောင်ဝဲမိပြီမရဘူးမရနိုင်ဘူးဆိုတော့တစ်သက်ချမှာဟုတ်ကဲ့တဲ့ရံသူအုတ်ချေလဲအောင်မနေတဲ့လူအကောင်းဆုံးမှဖြစ်မှာဖြစ်ပါဘူးဖြစ်ပါဘူးမနေ့ကတော့ထင်တော့ထင်မှာပေါ့ကွာ။ဒါကြီးတွေကလည်းထင်နေထင်မှာပေါ့။နတ်ပြည်ပြမပြည်။တကယ်တမ်း။အာဟုတ်ပါဗျာ။နတ်ပြည်ပြမပြည်ဘယ်လိုနဲ့။ပြည်တာရောမယုံဘူး။အများနဲ့စဉ်းစားကြည့်။အာဘောတရားမေးကြည့်။မင်းပဲကြောင်းမင်းလိုက်နေလို့မေးကြည့်။မှန်ပါပါ။ကျုပ်တတ်တယ်မခေပါဘူးလို့သူကပြောလိုက်တာ။မှန်ပါပါ။မဲရှိကြောင်းကျုပ်လိုက်နေတယ်။မှန်ပါပါ။နေရတတ်တယ်။မှန်ပါပါ။ဘုံဘုခင်များတော့မဲရခြင်း30ခုကျုပ်ခါကြီးပဲအာဆင်းပါဘလောက်ပြည့်ဘောပါပါအဲ့ဒီစကားနားထောင်လို့ခြင်း30ခုနဲ့မှာခင်များတို့ဘယ်သွားရင်သွားပြီးခင်များတို့တုံးဖြစ်ခြင်းတို့မဲလိမ့်မယ်အာဘယ်သွားသွားပြီးဘယ်သွားရင်သွားသွားတုံးဖြစ်ရင်တော့ဖြတ်ခါရမှာဖြတ်ပါပါရမရမရနေတူမှာပဲသူပြည့်ပါပြည့်ပါပြည့်ပါဘယ်သွားရင်ကြိုက်ဘယ်လိုလုပ်မလဲ။ဘုံကြီးတွေကသွားရည်ကြီးတွေ။ဇေယမရဏကဖြတ်ချက်တယ်။ဟုတ်ကဲ့။မှန်ပါဘူး။အဲ့တော့ဖြတ်ချက်တယ်ခင်ဗျားတို့ခန္ဓာကိုယ်တည်တုံးတယ်။မှန်ပါဘူး။ခန္ဓာကိုယ်တည်တုံးကဇေယကဆွတ်တယ်မရဏကဖြတ်။မှန်ပါဘူး။ဇေယဝဉ္ကြီးချက်ကဆွတ်တယ်မရဏဆိုတော့ဇေယဖြတ်ကြတယ်ပဲ။မှန်ပါဘူး။အေးဘယ်ရောက်မှခံရမလဲ။ဘာသာမှမခံနိုင်ဘူး။ဟုတ်ပါပါဆန္ဒ။ကျန်တော့မှာပါတယ်မရဘူး။မှန်ပါဘူး။ဘောမှာပဲ။ဘောမှာပါ။အဲ့ဒါခံရတဲ့30ဘုံဘယ်တော့ရောက်မှဖြစ်ချင်နဲ့။အာဘယ်တော့ရောက်မှဘယ်မှာဘယ်တဲ့တုံးဖြစ်ရပါလိမ့်သွားမလို့နဲ့။မှန်ပါဘူး။ရှင်းမိပြီ။ဒါပိတ်ခေါ်တာပဲ။မှန်ပါဘူး။သဘောပါဘူး။မှန်ပါဘူး။ကောင်းပြီဒါဖြင့်ဇမစရိယာလို့ဖြင့်တော့ဖြင့်ဒီလိုရနေတော့သွားရရှိနေရှိပါတော့ဘယ်သူကနှမ်းမလို့မယုံနဲ့မှန်ပါနော်တဏှာကတော့ဖြောက်ပြီမှန်ပါဒိဋ္ဌိကညောင်းပါလားညောင်းဒိဋ္ဌိကညောင်းညောင်းမင်းပြုတ်ထားတဲ့ကုသိုလ်နဲ့ရတယ်မင်းခံစားတော့ပါဦးမှန်ပါဒိဋ္ဌိကလည်းမင်းလုပ်ထားတယ်တဏှာကလည်းမင်းဥစ္စာတွေဘာမှပုံတော့မှန်ပါသူကပြောတယ်ညောင်းပါအဲ့ဒီခါတော့ပေါ့ပါဦးမယ်သောဟုလားဒီလိုနည်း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 နိုင်နိုင်ချက်ချက်ပြောမှသုံးမှလည်းမရှိလို့ရှင်ခင်ဗျားတို့သေချာရောက်ကြတယ်မှန်ပါပါ
ကြားပါလေကြားပါကြားပါအဲခင်ဗျားတို့လည်းထူထူနဲ့တဏှာအဝိဇ္ဇာကလည်းမျိုးလုံးပိတ်တတ်တာနဲ့တဏှာကလည်းလှည့်အောင်တော့ဘူးဆွဲနေတာနဲ့ခင်ဗျားတို့လည်းယုံကြည်ခြင်းနဲ့ဟမ်မပါသေးဘူးကြားခင်ဗျာမပါသေးဘူးမပါသေးဘူးပါရတဲ့ကလည်းရှားမဘူးဒါနဲ့နုဝန္နာတွေကဒီကညံမောမဟာရဇက်ကပုဂ္ဂိုလ်ကြီးချင်းမြို့ခက်အုပ်အုပ်နေတော့ပါးကြော်ရရှိတယ်ရှိပါရဲ့အဲ့ဒါလုပ်နေတာဒါကိုဘုန်းကြီးကနေတိုင်းထိုးလှန်နေရတာခင်ဗျာဒီဘုန်းကြီးတွေကခက်ပါသေးခက်ပါသေးဒါလေးမှန်ပြလိုက်နည်းနည်းလေးမျက်လုံးကြီးကြည့်လောက်ဟုတ်လားနမကလေးလေးမွေးစားသိလည်းမသိများလည်းမသိဟုတ်လားမေးလည်းမသိခေလည်းမသိခေလည်းမသိနှလုံးပြားအာခင်ဗျားတို့လည်းပြားနေတာအာပန်းသိဘူးပန်းသိဘူးပန်းသိဘူးဘာဘာလေးနဲ့လှတယ်လှမ်းကြိုက်မှာပဲအာဒါလေးရုပ်ဆိုးတယ်မကြိုက်ဘူးအာဒါပဲခင်ဗျားတို့တတ်အာသစ္စာနားမလဲဘူးနားမလဲသစ္စာမဟုတ်ဘူးခုလုံးလဲမလဲပါဘူးမလဲဘူးတဲ့အဲ့တော့ခေလည်းမွေးစားပေါ့ဖြစ်ဟုတ်ပါအာရိတ်နေရိတ်ပါဘာမှနားမလဲရတယ်ရှင်းမလားအမလေးထူလိုက်တယ်လူမမပြောပါနဲ့အဲမဂ္ဂဗိမာန်စရိယာကျင့်မကျင့်လို့ရှင်ဒီခဏရရပါဘူးမဂ္ဂဗိမာန်စရိယာကျင့်ကျင့်မရဘူးဒီခဏမရဘူးဒါဖြင့်သတ္တုချလိုက်ပါတယ်တဲ့မဂ္ဂဗိမာန်စရိယာကျင့်လူရင်းကျင့်မဟုတ်ဘူးဟုတ်ပါဘူးမဂ္ဂဗိမာန်စရိယာကျင့်လူရင်းလူရင်းပဲမဂ္ဂဗိမာန်စရိယာကျင့်ကံွက်တာပဲလေဒိဋ္ဌိရဲ့ကံွက်တာမဟာသနာကကံွက်တာမဟာငါကလည်းကံွက်တယ်ငါဥစ္စာကလည်းကံွက်တယ်ဟုတ်ပါပါငါကဒိဋ္ဌိကံွက်ငါဥစ္စာတော့ကံွက်ဒီနေ့တော့ကံွက်မဟာမဂ္ဂဗိမာန်စရိယာကျင့်ကျင့်တာကငါကျင့်ကျင့်နေပါလေတော့ကျေကျေတော့ငါကံွက်ဖြစ်နေဟုတ်ပါဘူး။သူနာကံကတ။ဒီပစ္စည်းတွေကြားထဲမှာဒါတွေလူတန်းပြီးနိဗ္ဗာန်သွားဖို့မဖြစ်ဘူးလား။တဏှာသက်တယ်။ဟုတ်ပါဗျာ။ကဲဘယ်တော့။ဒါတွေလူတန်းသွားပြီးကနိဗ္ဗာန်မရောက်ဘူးလား။ဟုတ်ပါဒီလိုလှည့်ပြန်။ဟုတ်ပါဗျာ။သူဖြစ်လို့သာဖြတ်ပါဆိုတော့မပါဘူး။မပါဘူး။ဒါတွေလူတန်းပြီးနိဗ္ဗာန်သွားမဖြစ်ဘူးလား။ဟာ။ဘယ်ရက်လက်တက်ကတည်းကဒီလိုဟာရီကမြိုက်ပေါ့။ဟုတ်ပါဗျာ။ပါနာဘောမှာမမောဆရာလေးရှင်လူထုတ်ပါလူထုတ်ဒီဌာနစီတဲ့လောက်ပြီးဒီကလာပါပါဆိုတော့ဆရာဘုရားကမနေကံွယ်ဘူးမှန်ပါဘူးမကံွယ်ရဘူးကံွယ်ရပါရှင်းမလားအဲခင်ဗျားတို့အလုပ်ကလေးကလုံးမကြမြမစရာလုံးချင်းမကြံသုံးခိုင်လဲရနေရင်ငတ်ချက်နဲ့မှန်သူတံပိတ်တံပိတ်ဖြည်းဖြည်းယူပါတယ်မှန်တယ်ကနာကမှန်ဒီလိုဆက်ပြလိုက်တာဒါရရလာကြည့်တော့မေ့တာရတာနဲ့ဒီဘဝဒါပဲမာရလို့ဥလာရဲ့လေရောင်ချာချာလုံးမနေအောင်ပြုတ်စားလောက်ရမယ်နားလည်းပါရှင်းမိနော်ဒါမေဃဗိမာန်စရိယာကျင့်ကိုကျင့်ရမယ်မှန်ပါဘူးတဘောပါကြပါလေမှန်ချင်းမေဃဗိမာန်ရမကြီးရမကြီးမေဃကခကြီးဗိမာန်စရိယာမြတ်ခကြီးကခကြီးရဲ့မြတ်ဆုံးခကြီးအပေသွားတဲ့ခီလမ်းကမိစ္ဆာမိုက်ကရှိသေးတယ်။ဟာ။နာယသူကြီးသွားတဲ့ခီလမ်းကလည်းရှိသေးတယ်။ဟုတ်ပါဘူး။ဒီမှာပြေသွားတဲ့ခီလမ်းကလည်းရှိသေးတယ်။ဟုတ်ပါဘူး။ခီးတွေအများကြီးရှိရတယ်။မက္ကနံအချင်းကောတက်တော်ဆို။ဟာ။မက္ကမှာပဲအများဆုံးလား။ဟေး၊ကျန်တဲ့ခီးတွေ၊လကခီးတွေ။ဟာ။ဘောလား။ဘောပါလား။အဲပါလို့ပါ။မက္ကနံအချင်းမှာရှိရတယ်။ပေးချက်ချင်းမရမနော်။မကျင့်။မရပါဘူး။ကဲ၊နောက်ပြန်မကျင့်။နိုင်စိတ်နေ။